ထိုင်ဝမ်ရေးကတရုတ်မီဒီကယ်ဆက်ဆံရေးမှာကျုံလွန်ရေးမရတဲ့ပထမဆုံးအနည်းရောစီးမြင့်ဖြစ်တယ်လို့တရုတ်နိုင်ငံသားဝန်ကြီးဌာနပြောကြားတဲ့သတင်းကြောင့်ကိုရီးယားနိုင်ငံဖွာဆောင်မျိုးမီလာမှုမှာတရုတ်နိုင်ငံသား18ဦးသေဆုံးခဲ့တယ်လို့ကြောင့်ကိုရီးယားနိုင်ငံဘက်ကကနဦးတီးပြတဲ့သတင်းဟာမတ်အကြီးနဲ့လက်နက်ကျွမ်းကျင်သူကိုအစ္စရေးတပ်မတော်ရှင်းလင်းတဲ့သတင်းမိုးသည်ထန်စွာရွာသွန်းမှုနဲ့ရေကြီးရေလျှံမှုတွေကြောင့်အိန္ဒိယနိုင်ငံအာတန်ပြည်နယ်မှာလူပေါင်း 12,000 ကျော်အိုးမဲ့အိမ်မဲ့ဖြစ်ပွားတဲ့သတင်းရုရှားဖက်ဒရေးရှင်းနိုင်ငံဒက်ဂတ်စတန်မှာအကြမ်းဖက်တိုက်ခိုက်မှုကြောင့်သေဆုံးသူအရေအတွက် 20 အထိမြင့်တက်လာတဲ့သတင်းရုရှားဖက်ဒရေးရှင်းနိုင်ငံဒက်ဂတ်စတန်အကြမ်းဖက်တိုက်ခိုက်မှုပေါ်ကုလသမဂ္ဂအထွေထွေအတွင်းမှူးချုပ်ဘူတာရက်စ်ကပြင်းထန်စွာပြစ်တင်ရှုတ်ချတဲ့သတင်းရုရှားပစိဖိတ်စစ်တေဘောအုပ်စုကဂျပန်ပင်လယ်နဲ့အိုကတ်ပင်လယ်ပြင်တို့မှာအမြောက်ပစ်ခတ်လေ့ကျင့်မှုပြုလုပ်တဲ့သတင်းရုရှားနိုင်ငံမော်စကိုပြည်နယ်ရှိအဆောက်အုံတစ်ခုမီးလောင်ကျွမ်းမှုဖြစ်ပွားခဲ့ရာလူရှိဦးသေဆုံးတဲ့သတင်းရာဖာရှိဟာမတ်တို့ရဲ့စီအာပြုလဲခါနေပြီလို့အစ္စရေးစစ်တပ်ပြောတဲ့သတင်းတရုတ်နိုင်ငံသမ္မတရှိချစ်ဖြင့်ငြိမ်းချမ်းစွာအတူရှင်တွေနေထိုင်ရင်မူကြီးငါးချက်ထုတ်ပြန်ခြင်း190ပြည်အထိမ်းမှအခမ်းအနားကိုတက်ရောက်မဲ့သတင်းမြန်မာနိုင်ငံရန်ကုန်မြို့မှာတက်တာတဲ့ဈေးနဲ့ဆန်ရောင်းချမဲ့အစီအစဉ်ပြုလုပ်တဲ့သတင်းတရုတ်နိုင်ငံရဲ့အကြီးဆုံးကိုယ်တိုင်လက်ပတ်တဲ့ကမ်းလှမ်းရေးနယ်မြေထွက်ရှိမှုတန်းချိန်တန်းတရာကျော်ရှိတဲ့သတင်းနယူးဇီလန် EPA မောင်းနေကရွှေလျားကျွမဲ့အာသွင်စနစ်ကိုပုံမသဘောကျတဲ့သတင်းအင်ဒိုနီးရှားမှာဇာတိဥရုပြောင်းလဲမှုကကုန်းဝဆောင်ခြင်းနဲ့ကလေးမွေးဖွားခြင်းတွေပေါ်ချိန်ချောင်းနေတဲ့သတင်းတရုတ်နိုင်ငံချမ်းအာဆီအာဂါတိုင်းကကမ္ဘာမြေကိုလက်ကဘာတစ်ဖက်စွန်းကပထမဆုံးနမူနာပစ္စည်းတွေပြန်လည်တည်ဆောင်လာတဲ့သတင်းမော်ရိုကိုနိုင်ငံကပါလက်စတိုင်းပြည်သူတွေအတွက်စေဘဆိုင်ရာအကူအညီတွေပံ့ပိုးတဲ့သတင်းနယူးဇီလန်ဩစတြေးလျနဲ့ပိုလန်နိုင်ငံတို့အတွက်ဗီဇာကင်းလွှတ်ခွင့်မူဝါဒကိုတရုတ်ကဆက်သက်ဆောင်ရွက်တဲ့သတင်းတွေပဲဖြစ်ပါတယ်ရှင်